မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်ဇွန်လ24ရက်နေ့မနက်9:00ကျေထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00ခွဲချိန်တိုင်းထွာရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ26ဒီဂရီဆယ်စီယပ်စ်89ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ25ဒီဂရီဆယ်စီယပ်စ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်စ်84ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်မှဖဲ့ဝင်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာဒိတ်တူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ကရင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဒိတ်နှောင်းများဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်တိမ်တင်မာဒိတ်တူထက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းရာမှာအလွန်ကောင်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအတင်းတင်းရှိနေပါတယ်။မြမပင်လယ်ပြင်မှာမြဝကျွမောမုတ်တမအွေမုတ်တနေတားရဲ့ကဲရဲတချောင်းနဲ့ကဲလွတ်ပင်လေပြင်းတို့မှာတခါတည်းရန်မိုးတက်လေပြင်းများကြရောက်ပြီးလှိုင်းကြည့်နိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေအားတနအိုင်ကို35မိုင်မှမိုင်40အထိတိုက်ခိုက်နိုင်ပါတယ်။လှိုင်းမြင့်မှာမြဝကျွမောမုတ်တမအွေမုတ်တနေတားရဲ့ကဲရဲတချောင်းနဲ့ကဲလွတ်ပင်လေပြင်းတို့မှာကိုးပေမှာ17ပေခန့်ရှိနိုင်ပါတယ်။ကြံမြမပင်လေပြင်းမှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြင့်မှာရခိုင်ကဲရဲတချောင်းနဲ့ကဲလွတ်ပင်လေပြင်းတို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကျဲကျဲရှမ်းပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးမှာနေရာစိတ်စိတ်နဲ့ကရင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြမိုးထချုံရွာပြီးကရင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်စ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်စ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်စ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာမိုးဆက်လက်ပိုနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။